ချာတန်တို့တခြားအသင်းတွေတောက်လျှောက်ငားလိုက်ကစားနေတယ်ဆိုတော့ချယ်လ်စီအနေနဲ့သူ့ကိုခေါ်မလား
ဒါပေမဲ့လက်ရှိပြိုင်ပွဲဆုံးသွားတဲ့အခါမှာသူ့ရဲ့အတွေ့အကြုံနဲ့ချက်စီးရဲ့လိုအပ်ချက်ရဒီစားမလေးကဒီနေရာမှာဖြစ်ဖို့ခက်တယ်ဆိုတော့မာကုတ်အလုံးစုတယောက်ရှိတဲ့အခါနောက်ထပ်ဆော်လစ်တယောက်ဖြစ်နိုင်ဖို့လေဝေးစင်အစင်တန်းဖြစ်နိုင်ဖို့ဆိုရင်ချယ်လ်စီကပြင်သစ်ကလိုက်လီယွန်ကိုအငှားချထားတဲ့အမ်ဆန်ရှိမယ်အမ်ဆန်ကတော့ဒီညကိုကောင်းကောင်းဖြစ်တည်နိုင်တယ်အီတလီ
င်းနေတာ MSC အနေနဲ့တကယ်တမ်းမှာ Chelsea အသစ်မှာသူ2018တည်းကရောက်လာတဲ့အချိန်33ဘွဲ့မှာတကူးသွင်းတယ်အခုလောလောဆယ်ပြင်သစ်ကလပ် Lyon မှာသူက14ဘွဲ့မှာတကူးသွင်းထားတယ်ဆိုတော့ League position မှာတော့သူ9ဘွဲ့ကစားပြီးထားဆိုတော့ Emerson က decent backup အနေနဲ့ Alonso ကို first try Emerson ကို decent backup အနေနဲ့တော့၎င်း Emerson ကိုအလှည့်ကျသုံးလို့ဆိုတော့သုံးရင်သုံးရတယ် Chelsea အနေနဲ့ပြန်ခေါ်ဖို့အခွင့်အရေးရနိုင်တယ်ဒါပေမဲ့တခုတော့ရှိတာပေါ့ contract ထဲမှာပြန်မခေါ်ဘူးဆိုတဲ့အချက်ထည့်ထားတယ်ဆိုရင်တော့တမျိုးပေါ့ဒါကအငားချထားတဲ့ကစားမနှစ်ယောက်ကိုခေါ်ယူခြင်းရင်ခေါ်ယူမဲ့ option မျိုးတကယ်လို့ငွေသုံးမယ်စိတ်ကြိုက်ကစားမတွေကိုခေါ်မယ်ဆိုရင်သူတို့ option နှစ်ခုရှိတယ်အဲ့ဒါကအခုလောလောဆယ်မှာလည်းသတင်းတက်နေတာက AC Milan ရဲ့ပြင်သစ်လူဝင်စင်နောက်ခံလူ Theo Hernandez နဲ့ Everton ရဲ့ပြင်သစ်လူဝင်စင်နောက်ခံလူ Lucas Digne ပဲဖြစ်တယ်နှစ်ယောက်လုံးကပြင်သစ်လူဝင်စင်အသင်းမှာ first choice second choice ဖြစ်နေပြီအခုလောလောဆယ်တော့ Theo Hernandez ကပြင်သစ်ရဲ့ဒီအဓိက left back ဖြစ်သွားပြီးတော့သူ့ရဲ့အကို Lucas Hernandez က center back ပုံစံပြောင်းသွားတဲ့အခါ Lucas Digne နဲ့ Theo Hernandez တက်စပေါ့ဆိုဒီကမှတယောက်ကို Chelsea ကလိုချင်နေဆိုရင်ဘလို့ခက်ခဲနေရှိမလဲ AC Milan ကလည်းသူတို့က Champions League ပြိုင်ပွဲမှာထွက်သွားရပါမယ်လေ Serie A မှာ Title Race မှာရှိတဲ့အတွက် Theo Hernandez ကိုရောင်းဖို့အစီအစဉ်မရှိဘူးဒါပေမဲ့ Roman Abramovich ကဒီကစားမအတွက်ပြောင်းရွှေ့ချေပေါင်း45တန်းလောက်ထိ Green Light ပေးထားတဲ့အတွက် Chelsea နေနဲ့ AC Milan ကြီးကခေါ်ချင်ရင်ခေါ်လို့ရကောင်းရနိုင်တယ်ဒါပေမဲ့သူတောင်းဆိုမဲ့လောက်ခလာစာမျိုးသူအပူတောင်းဆိုမဲ့ကြီးတွေကိုပေးရနိုင်တယ်ဆိုတော့ AC Milan အသင်းဘက်ကရောရောင်းထုတ်ပါမလားဆိုတဲ့မေးခွန်းလည်းတစ်ချက်တော့ရှိတယ်ထေယိုဟန်နန်ဒက်စ်ကိုရရင်တော့ Chelsea ကတော်တော်ကိုကောင်းမယ်ဒါပေမဲ့တကယ်လို့ပေါင်45တန်းနဲ့မှမလောက်ဘူး AC Milan ကလည်းရောင်းထုတ်ဖို့အစီအစဉ်မရှိဘူးဆိုရင်နောက်တစ်ယောက်က Lucas Digne ပေါ့ကျွန်တော်ကပြောကြလို့ပေါ့ Lucas Digne ဟာတကယ်အရေးချင်းရှိတဲ့နောက်ခံလူဖြစ်တယ် Everton မှာတော်တော်လေးကောင်းတယ် Barcelona မှာလည်းကောင်းခဲ့တယ်ဒါပေမဲ့ Jordi Alba ရှိတဲ့အခါသူလုံးဝမကြိုးတဲ့အတွက်ကစားခွင့်မရတဲ့အချိန်မှာLucas Digne ကိုလိုတင်တယ်။ဘာလို့ Lucas Digne ကိုကျွန်တော်သဘောကျတယ်ဆိုတော့ Lucas Digne ဟာ Premier League မှာလည်းအသားကျပြီးသားလက်ရှိ Everton အသင်းမှာလည်းတကယ်ခြေစွမ်းပြနေရင် Everton ရဲ့ Second Captain တောင်ဖြစ်နေပြီ Assistant Captain ပေါ့ဒုတိယ Captain ဖြစ်ပြီးသားအသင်းကောင်းဆောင်က Shemek Coleman ပြသူကဒုတိယ Captain ဖြစ်နေတဲ့အချိန်မှာအခုဘာဖြစ်သွားလဲဆိုတော့နီးပြ Rafael Benitez နဲ့ဂျာမာဆက်ဆံရေးပြတ်သွား Rafael Benitez ရဲ့နီးပြဟာတွေကိုသူကမေးခွန်းထုတ်တယ်သူ့ရဲ့ System ကအာဝန်မှုမရှိဘူးဆိုတဲ့ဆုံးဖြတ်ချက်ကြောင့်နောက်ပိုင်းမှာနီးပြက Lucas Digne ကိုလုံးဝမသုံးပဲနဲ့ဘန်ကော3ကိုဘယ်တောင်မှမသုံးတော့ Lucas Digne ကလုံးဝကို frozen ဖြစ်နေတယ်ဆိုတော့သူကိုယ်တိုင်ကလည်း2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးမှာပြစ်တဲ့လူဝင်စင်အဲမှာအနည်းဆုံးတော့ squad player တယောက်ဖြစ်သွားခြင်းတဲ့အတွက်အသင်းပြောင်းခြင်းတဲ့ဒီညမှာ Everton ကရောင်းမလားပေါ့သူကိုလိုချင်တဲ့ထက်မှာ Napoli ပါတယ်တခြား City club တွေလိုချင်တယ်ဒါပေမဲ့ Chelsea ကလည်းစိတ်ဝင်စားတယ် Chelsea နေနဲ့တကယ်လို့သူကိုခေါ်လို့မရရင်ခေါ်နိုင်မဲ့လမ်းကြောင်းကဘာလဲဆိုတော့အငားနဲ့အရင်ခေါ်မဲ့သဘော Everton ကတော့တည်ကြတယ် Rafael Benitez တက်စကိုထုတ်ကျင်တော့ Lucas Digne နေရာပြင်ရနိုင်ပေမဲ့ Benitez ရှိနေတဲ့ကာလတစ်လျှောက်လုံးမှာ Lucas Digne အတွက် chance လုံးဝမရှိတော့ Chelsea အတွက်ဒါဟာအကောင်းဆုံးခွင့်ဖြစ်တယ် Lucas Digne ပဲဖြစ်ဖြစ် Theo Hernandez ပဲဖြစ်ဖြစ် Chelsea အတွက် first choice left back ဖြစ်မှာဒီနေရာမှာ Marcus Alonso ကလည်းဒီ system ကိုကောင်းကောင်းကစားနိုင်သူဖြစ်တော့ Tuchel အတွက်ကောင်းကောင်း backup ပဲဖြစ်ဖြစ်သူနဲ့ရှင်တွဲကစားနိုင်မဲ့သူသူထပ်ပို့ပြီးတော့ဦးစားပေးခံရမဲ့သူကိုစောင့်ကြည့်တဲ့အခါ Chelsea နေနဲ့အငှားနှစ်ယောက်ကိုပြန်ခေါ်တာထက်ဒီညေကိုအငားနဲ့ခေါ်လိုက်တာကပို့ပြီးတော့ဖြစ်နိုင်ခြင်းများတယ်ထေယိုဟန်နန်ဒက်စ်ကိုခေါ်မယ်ဆိုရင်တော့နွေရာသီလောက်ပါပဲဖြစ်နိုင်မယ်ဒါပေမဲ့ချယ်ဆီဘက်ကပြန်စဉ်းစားတာပေါ့ထေယိုဟန်နန်ဒက်စ်ကိုခေါ်လိုက်တာတော့ဟုတ်ပြီတကယ်လို့ဘန်ချေဝဲနောက်နှစ်ပြန်ကောင်းလာတဲ့အခါမှာချေဝဲရဲ့ထေယိုဟန်နန်ဒက်စ်ကိုရှိတဲ့အခါမှာအလိုလိုနေတယောက်ကသူတို့ပြန်ထုတ်ရမယ်ဆိုတော့ကျွန်တော်တို့ကပို့ပြီးဖြစ်နိုင်ခြင်းရှိတာက Lucas Digne ကို Everton ကအငားနဲ့ခေါ်ရင်ခေါ်မခေါ်လို့ရှိရင် Emerson ကိုအငားနဲ့ပြန်ခေါ်လိုက်ဒါဆိုရင်ပို့ပြီးဖြစ်နိုင်ခြင်းရှိတယ်ထူကေနဲ့ Chelsea ရဲ့ကစားကွက်မှာအရေးပါဆုံးပေါ့ဒါမှမဟုတ်ဘူးလူမခေါ်ဘူးဆိုရင်တော့ Kalanasan Drive ကို Left Wing Back နေရာမှာထား Marcus Alonso နဲ့သူတို့အလှည့်ကျပုံစံကစားပေါ့ဒီတစ်ချက်ပဲရှိတယ်ဒါက Chelsea အတွက်ဒါမှမဟုတ်ရှင် Reece James ကိုထားမလားဒါ Natural Left Back မဟုတ်တော့ Cesar Escrita လည်းကစားနိုင်တာပဲသူ Ashley Cole ကိုတော့နောက်ပိုင်းကျော်ပြီးတော့အဲ့နေရာကို Mourinho ကပြီးခဲ့တဲ့အတွက်ကြောင့်
ဘာလို့မဖြစ်နိုင်ရမှာဒါပေမဲ့ချီဝဲလောက်တော့အဖက်ဖြစ်ချင်မှဖြစ်မယ်အလွန်ဆိုကတော့ဒုတိယ first choice ဆိုပေမဲ့အခုလောလောဆယ်မှာချယ်လ်စီနေနဲ့ဘယ်လိုလုံးတင်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာပါဘန်ချီဝဲတယောက်အနည်းဆုံး6လနဲ့9လကြာနားမယ်ဆိုရင်ချယ်လ်စီအတွက်ဘယ်လောက်ထိခက်ခဲဖြစ်သွားမလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝေအောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်